အတိတ်တော့နေပေမနရှင်တန်ချင်းဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဒီနေ့မှာတို့ကလေ့လာဖို့ရန်အတွက်ဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့ဖခင်ကကျွန်တော်တို့ကိုကျွန်တော်တို့တယောက်ပဲကျွန်တော်တို့မိသားစုဝင်ပဲကောင်းချီးခံစားရုံသာမကဘဲနဲ့ကျွန်တော်တို့အားဖြင့်လူတွေမြောက်များစွာကိုကောင်းသည့်ဖြစ်စေဖို့ဖခင်အလိုတော်ရှိတာဖြစ်တယ်အာမင်အဲ့တော့ကျမတို့အားဖြင့်ဖခင်ကလူမျိုးများစွာကောင်းချီးပေးစေဖို့တဖခင်အလိုတော်ရှိတယ်။အဲ့တော့ဒီမှာကျမ်းစာထဲမှာကျမတို့ကြည့်တဲ့အခါမှာဖခင်ကအာဗြဟံကိုပါပြောခဲ့လေဆိုရင်အာဗြဟံကိုဖခင်ကလူမျိုးကြီးရဲ့ဖခင်ဖြစ်ဖို့ရန်အတွက်ဖခင်ကအာဗြဟံကိုခေါ်ခဲ့တယ်။အာဗြဟံကိုဂတိပေးတယ်ဆိုတော့ကျမတို့တွေ့ရတာဖြစ်တယ်။အာမင်ဖခင်ပေးတဲ့ဂတိတော်ကတိုးပွားဖို့ရန်အတွက်ဖြစ်တယ်။အာမင်အဲ့တော့ဖခင်ကကျမတို့ကိုဖခင်ကလည်းကျမတို့ကိုဂတိပေးထားတာဖြစ်ပါတယ်။အာမင်အဲ့တော့အာဗြဟံကိုဖခင်ကပါလေလူမျိုးကြီးရဲ့ဘာကင်ဖြစ်စေမယ်လို့ကတိတော်ပေးခဲ့တာဖြစ်တယ်။အဲ့တော့အာဗြဟံရဲ့ background ကိုတစ်ချက်လောက်ပြန်တော့ပြန်ကြည့်မယ်ဆိုရင်အာဗြဟံကစူးစားတော်သူဖြစ်ပါတယ်။စူးစားတော်သူဖြစ်တယ်။အာဗြဟံကတော့သူများနဲ့မတူဘဲနဲ့စူးစားတဲ့လူတယောက်ဖြစ်တယ်။ဒါပေမဲ့သူ့တတထဲမှာစူးစားပေမဲ့လေသူ့တတထဲမှာစီစဉ်ပိုင်ဆိုင်တဲ့အရာမရှိဘူး။ပြီးတော့သူ့တတထဲမှာတိုးပွားတဲ့အရာတွေမရှိဘူးဖြစ်တယ်။ तू စူးစားတာပဲ။ဒါပေမဲ့အစီစဉ်ဥစ္စာ तू မှာမရှိဘူး။ပြီးတော့ तू ကအယီချင်းနဲ့ရှိတာပဲ။စူးစားတာပဲ။ဒါပေမဲ့ तू မှာတိုးပွားတဲ့အရာတွေမရှိဘူးဖြစ်တယ်။ကျမတို့တတထဲမှာလည်းအလုတ်ဒီနေတိုင်းလုပ်နေတာပဲ။နေတိုင်းမှာကျမတို့စူးစားပြီးမှလှုပ်ဆောင်နေတာပဲ။ဒါပေမဲ့ကျမတို့မှာစီစဉ်တွေမမြင်ရအောင်။ကျမတို့မှာတိုးပွားတဲ့အရာမမြင်ရအောင်။အဲ့ဒီအခြေအနေကျမတို့ကြုံတွေ့တတ်ကြတာဖြစ်တယ်။အာဗြဟံလေသူစူးစားတဲ့လူတွေပါဒါပေမဲ့သူ့တတအထက်မှာမိသားစုဝင်စားတော့လုံလောက်ယုံပေးရှိတာဖြစ်တယ်တိုးပွားတဲ့အရာစီးစိမ်နေရှိနေတဲ့အရာကိုကျွန်တော်မမြင်ရဘူးဖြစ်တယ်တဲ့ကျွန်တော်တို့တတအထက်မှာတိုးပွားဖို့ရန်အတွက်ကျွန်တော်ကနေပြတ်တိကိုပြောင်းဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်ဘုရားကျင်ကကျွန်တော်ကိုတိုးပွားဖို့ရန်အတွက်အလိုတော်ရှိတယ်အာမင်အဲ့တော့အာဗြဟံကိုဖခင်ကတိုးပွားဖို့အတွက်အလိုတော်ရှိတယ်လူမျိုးကြီးရဲ့ဘာကင်ဖြစ်စေမယ်လို့ဖခင်ကသူ့ကိုဂတိပေးထားတယ်။ဒါကြောင့်မလို့အာဗြဟံကိုကဘာဝတန်ခန့်တစ်ဆက်နေမှာဖခင်ကသူ့ကိုလူမျိုးပေါင်းဖော်ထဲကနေသူ့ကိုထွက်လာခိုင်းတယ်ဆိုတော့ကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။အာမင်ကဘာဝတန်ခန့်တစ်ဆက်နေမှာကျွန်တော်တို့တွေ့ရတယ်။အလုံးစံစာရှိတယ်ဆိုရင်ကျွန်တော်တို့ဖတ်စီချင်တယ်ကဘာဝတန်ခန့်တစ်ဆက်နေအငယ်တစ်ကနေတုံးကိုကျွန်တော်တို့သူကဖတ်ရအောင်သာရပြားဒီလေအပြံကိုခေါ်တော်မူ၍တင်ဤပြည်နဲ့တကွာအမျိုးသားချင်းပေါင်းဖော်ထဲကနေထွက်ပြေးလေငါပြဲ့တန်တော့ပြည်တော့သွားလို့ငါဒီတင့်ကိုလူမျိုးကြီးဖြစ်စေမီငါကောင်းကြီးပြည့်၍တင်ဤနာမကိုချီးမြှင့်စေမီတင်ဒီကောင်းကြီးခံရတော်သူဖြစ်လေမီတင့်ကိုကောင်းကြီးပြည့်တော်သူကိုငါကောင်းကြီးပေးမီတင့်ကိုကျင့်ဆဲတော်သူကိုငါကျင့်ဆဲမီတင်အဖြစ်လေလူမျိုးအပေါင်းတို့ဒီကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏အာမင်ဟာလေလုယာဒီမှာပါဖြစ်လေစဉ်ဘုရားခင်ကအာဗြဟံကိုကောင်းချီးပေးခြင်းတဲ့ခါမှာတင့်ရဲ့ပေါင်းလူသူ့ရဲ့မိသားစုဝင်တွေရှိတယ်။နော်သူကမိစေကောင်းတွေရှိတယ်။အဲ့ဒီနေရာကနေထွက်လာပါလို့ဘုရားကသူ့ကိုပြောထားတာဖြစ်တယ်။ပြီးတော့ငါပြရတန်တော့ပြီကိုသွားလို့ပြောတယ်။အာဗြဟံကသူ့ရဲ့သူအယံချီရတဲ့မိကောင်မတွေရှိတယ်။သူအယံချီရတဲ့မိဆွေတွေရှိတယ်။ဒါပေမဲ့ဘုရားခင်ကထွက်လာပါလို့ဘုရားကသူ့ကိုပြောတဲ့အခါမှာအာဗြဟံကထွက်လာတာဖြစ်တယ်။အာမင်။အာဗြဟံကထွက်လာတယ်။ပြီးတော့တင်ကြိုက်တဲ့နေရာကိုသွားလို့မပြောဘူး။ပြီးတော့တင်ကြိုက်တာရွေးလို့လည်းမပြောဘူး။ငါဖက်တန်တော့ပြီကိုသွားလို့ဘုရားကပြန်ပြောတယ်။ဘုရားခင်ကသူ့ပြတဲ့နေရာကိုသွားခိုင်းတာဖြစ်တယ်။တော့အာဗြဟံနေတဲ့နေရာကိုကြည့်တဲ့အခါမှာဖယားခင်တနေရာပြီတနေရာမှာပြောင်းခိုင်းရတယ်ဖယားခင်ကသူ့တွားခိုင်းနေတာကိုပဲတွားခိုင်းတာအဲ့ဒီခါမှာအာဗြဟံကဖယားခင်တွားခိုင်းတဲ့နေရာကိုသူ့တွားရတာဖြစ်တယ်တနေရာပြီတနေရာပြီသူ့တွားရတယ်ကျမတို့တော့အင်းပြောင်းလာတော့မှအရန်ကိုရှုပ်တာဖြစ်တယ်ပစ္စည်းတဲတာတွေအရန်ကိုတော့အဆင်မပြေဘူးဖြစ်တယ်ဒါပေမဲ့အာဗြဟံကတနေရာပြီတနေရာရှေ့ရတယ်ဖယားခင်တွားခိုင်းတဲ့နေရာကိုသူ့တွားရတာဖြစ်တယ်အဲ့ဒီကအာဗြဟံကဖယားကငါတဘာကိုပင်စင်ပေးလို့လေငါတဘာအကျိုးရှိလို့ငါ့ကိုရွှေ့ခိုင်းတယ်လေအာဗြဟံကတိလို့မဟုတ်ဘူးဖယားကစကားပြောတဲ့ပုံမှာယုံကြည်ခြင်းနဲ့သွားတာဖြစ်တယ်ဟာလေလုယာအာမင်ကျမတို့ဖယားကကိုယ်စကားပြောတယ်ဆိုရင်ဟာငါအဲ့စငါတဘာခွင့်ရပင်စင်ထားလို့လေငါတော့အဲ့ဒါတငါတဘာရပင်စင်ထားလို့လေကျမတို့တိဆရာမလို့ဘူးကျမတို့တိလည်းတိနိုင်မှာမဟုတ်ဘူးဖယားရဲ့အကြံစီကအင်မတန်ကြီးမာတာဖြစ်တယ်ကျမတို့တိနိုင်မှာမဟုတ်ဘူးကျမတို့ဦးနှောက်နဲ့တိနိုင်မှာမဟုတ်ဘူးဖယားကပြောတယ်ဆိုရင်လွတ်ဖို့ပဲလိုအပ်တာဖြစ်တယ်ဟာလေလုယာ
อาเมนแล้วดีอับราฮัมกับพระยากิงพูดได้คำว่า तू ตีโลไล่ดามโหบุยงจิชินเนตัวชีลันลันนับพี่บาร์เลยฮาเลลูยาอาเมนพระยากิงจิมารุกอายาคัตติงกูไปนั่งอุสุตโตพระยาไปเลยจิมารุกพระยากิงขอเร่ทัลลากายเนขอเร่สุกเรกันเนจิมารุตจีมาเรอจันจิชีโลพี่บาร์เลยฮาเลลูยาอาเมนอับราฮัมพูดมาพระจีมาเรจันจิชีเลพระกาลูมิโอจิพระลูมิโอที่จะพากินพิเศษไหมแต่อาบรามก็พากินทอดลากายเนี่ยตู้ชี้ยาเร่ไม่สวยดีตู้ชี้ยาเร่มีตาสูงเนี่ยตู้ท่าเขยาพากันตู้ก็ทอดลากายเนี่ยบ่าวประตูเย่งมีตาสูงเฉยมีอะไรก็ท่าเขยาเลยสวยเอ็งลูริกก็พยากรมาตีเรื่องลูริกพี่เดียเอ็งลูริกก็ใจตัวเต็มเนี่ยลูริกพี่เดียเอ็งลูริกก็งาโจ้สามายาไหมเอ็งลูริกก็งาใจดาลงไหมเอ็งลูริกก็โน้ตัวเย่สันดานเนี่ยเต็มเนี่ยลูริกพี่เดียအချမ်းလို့ဖျားခင်ကသူ့ကိုကောင်းချီးပေးခြင်းတဲ့ခါမှာအဲ့ဒီလူမျိုးကြီးအပေါင်းပေါ်တဲ့သူ့ကိုထွက်လာခိုင်းတာဖြစ်တယ်။ဟာလေလုယာ။ဒီကနေ့မှဒီမှာရောက်လာတဲ့မိကုံမော်မားတွေအားလုံးကျမတို့ကိုဖျားခင်ကျမတို့ပါကြီးမားတဲ့အချမ်းတီရှိတော့တဲ့ကျမတို့ဒီနေရာမှာပို့ဆောင်ပေးတာဖြစ်တယ်။ဟာလေလုယာ။အာမင်။ကျမတို့အာမင်ခြင်းနဲ့ကျမတို့ဂျူဝါခြင်းနဲ့ကျမတို့တိုးပွားရကောမင်ခြင်းနဲ့ဆိုရင်ကျမတို့ဟာနေပဲတိကိုပြောင်းလာဖို့ရင်အတွက်လိုအပ်တာဖြစ်တယ်။အာမင်။Hallelujah. ပေတရုကိုကျမတို့ကြည့်တဲ့ခါမှာပေတရုကတငါတယ်ဖြစ်တယ်။ချမ်းသာတိုင်းမှာပေတရုကိုကျမတို့ကြည့်တဲ့ငါတယ်ဖြစ်တယ်။ငါနဲ့ပတ်သက်ပြီးမှသူကအယံကျွမ်းကျင်တယ်။ငါတွေဘလို့ဖမ်းမလဲနော်။ဘယ်နေရာမှာငါရှိနေလဲ။ရေနဲ့ပတ်သက်မှအယံကျွမ်းကျင်တယ်။တငါတယ်ဖြစ်ကြောင့်လားငါကိုပဲနေတိုင်းမှာဖမ်းနေရတယ်။ငါနဲ့ပဲသူဟာနေတိုင်းမှာငါအလုပ်ကိုပဲလုပ်နေရတယ်။အယံကျွမ်းကျင်တယ်။ပြီးတော့ပေတရုကကြိုးစားတော့တော်ဖြစ်တယ်။အရန်ကျိုးစားပြီးမှငါဖမ်းတယ်။တညလုံးငါဖမ်းတယ်လို့လည်းကျမ်းသာထဲမှာပြောထားတာဖြစ်တယ်။ဒါပေမဲ့ဘာဖြစ်လဲဆိုရင်တကောင်မှမရအောင်။ तू ကျိုးစားတာပဲမကျိုးစားတာလည်းမဟုတ်။ပြီးတော့ तू ကလည်းကျွမ်းကျင်တဲ့အလုပ် तू သူ့ရဲ့အလုပ်ကကျွမ်းကျင်တဲ့အလုပ်။ငါဖမ်းတာ तू တကြာနေပြီ။ငါ့ကိုဖမ်းတတ်ပြီ။ဒီမှာငါရှိတယ်ဘလို့မျိုးငါကိုအုပ်ရမလဲအကုန်တိတယ်။ဒါပေမဲ့တညလုံးလည်းကျိုးစားတာပဲ။ဒါပေမဲ့တကောင်မှမရဘူးလို့ကျမ်းသာထဲမှာပြောပြထားတာဖြစ်တယ်။အဲ့ဒီခါမှဘာဖြစ်လဲဆိုရင်တညာလုံးတော့ငါမရအဲ့ချိန်မှာယေရှုနဲ့တွေ့တဲ့ယေရှုကပါပြောတယ်ဆိုရင်ယေနဲ့တဲ့နေရာကိုပိုက်ကွန်ကိုချပါလို့ပြောတာဖြစ်တယ်။နေပြတိကိုပြောပြောင်းဖွင့်တပြောတာဖြစ်တယ်။အဲ့ဒီခါမှာပေတရုကပြန်ပြောလို့ရတယ်။ဘာဖြစ်လို့ကျွန်တော်ကတငါတယ်ဖြစ်တယ်။ငါနဲ့ပတ်ပြီးမှငါဘလို့ဖန်ရလဲအကုန်ကျွမ်းကျင်တယ်။ဘယ်မှာငါရှိလဲဘယ်လိုမျိုးယေမှာငါရှင်နေလဲငါအကုန်တည်တယ်။အခုမှငါ့ကိုဟိုမှာပြောင်းလာမလို့နဲ့ပြောလို့ရတယ်။ဒါပေမဲ့ပေတရုကမပြောယေရှုကပါပြန်ပြောလဲဆိုရင်ယေနဲ့တဲ့ညာကပိုက်ကွန်ကိုချပါလို့ပြောတယ်။နေပြတစ်ကိုတော်ပြီးမှပိုက်ကွန်ကိုချပါ။ယေရှုကဒီပေတရုကယေရှုပြောတဲ့အရာအတိုင်းယေရှုပြောတဲ့စကားအတိုင်းသူကပါယေနဲ့တဲ့ညာမှာပိုက်ကွန်ကိုချတဲ့အခါမှာမဖြစ်လဲဆိုရင်ခေနစင်လစ်လို့မတက်ငါကိုရရှိခဲ့တာဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့တော့ဒီညမှာကျမတို့ကြည်ကြည်နေမယ်ဆိုရင်ကျမတို့ရဲ့စူးစမ်းခြင်းတွေကိုရှေ့တန်းတည်နေမယ်ဆိုရင်ကျမလိုချင်တဲ့အရာကိုရနိုင်မှာမဟုတ်ဖြစ်တယ်။ဒီကနေ့မှာကျမတို့ကတော့ကြိုးစားတယ်လို့ပြောတဲ့ခါမှာမကြိုးစားနဲ့လို့ပြောတာမဟုတ်ဘူးအလုပ်ကိုမကြိုးစားနဲ့အလုပ်ကိုမလုပ်နဲ့လို့ပြောတာမဟုတ်ဘူးကျမတို့ရဲ့ကြိုးစားချင်ကျမတို့ကိုယ့်ရဲ့လုံနိုင်ချင်ကိုအားကိုးဖို့မဟုတ်ဘူးဖယားကိုအားကိုးဖို့အတွက်လိုအပ်တာဖြစ်တယ်အာမင်ဟာလေလုယာကိုယ့်ရဲ့လုံနိုင်ချင်ကိုအားကိုးတဲ့အရာကိုရက်တံပြမှာဖယားစကားကိုနာခံချင်နဲ့တွားရအောင်ဟာလေလုယာဖယားစကားတန်ကျမတို့ခြေလမ်းနေလိုက်ရအောင်ငါမြောက်များစွာငါကိုပါပုံစံကောင်းကြည့်မင်္ဂလာတွေဖြစ်တယ်အာမင်ဟာလေလုယာပေတရုလည်းကြိုးစားတာပဲဘယ်လောက်ကြိုးစားလဲသူတညလုံးကြိုးစားတယ်မှာငားမရအောင်ဒါပေမဲ့ယေရှုရဲ့စကားကိုနားခံလိုက်တဲ့အခါမှာယေရှုပြောတဲ့အတိုင်းယေနဲ့တဲ့နေမှာကိုရှေ့ပြန်ပိုက်ကွန်ကိုချလို့ပြောတဲ့အခါမှာအဲ့ဒီအတိုင်းလုံယုံပဲခေနစင်လစ်လို့မတငားကိုရရှိခဲ့တာဖြစ်တယ်ဟာလေလုယာအာမင်တို့ကျွန်တော်တို့တာတဲ့မှာဘုရားခင်ကကျွန်တော်တို့အတွက်အမြဲတမ်းအကောင်းဆုံးကိုပြင်ဆင်ပေးတော်ဘုရားပဲ။ကျွန်တော်ရဲ့ကိုယ့်ရဲ့ကြိုးစားခြင်းကိုယ့်ရဲ့လုံနိုင်ခြင်းကိုအားကိုးတဲ့ရာကိုယက်တံပြမှာဘုရားစကားတိုင်းအသက်ရှင်ဖို့တဲ့ဆုံးဖြတ်ချရအောင်။ဟာလေလုယာ။အာမင်။ဟာလေလုယာ။ကျွန်တော်တို့ဒီနေပယ်ဒီကိုပြောင်းဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အဲ့လိုပြောလို့နေပယ်လို့ပြောတဲ့အခါမှာနော်ဒီပိုးကနေကြယ်ကိုပြောင်းလဲလို့ပြောတာမဟုတ်ဘူး။ကျွန်တော်တို့ဒီဟာနှုတ်ကပတ်တော်တိုင်းပြန်လဲပြီးတော့အသက်ရှင်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အာမင်။Hallelujah 2020မှာကျမတို့အာမင်ဖို့ရန်အတွက်နေပြတိကိုထွက်လာဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အရင်တော့အမြဲတမ်းရုပ်ရှင်တွေနဲ့ပဲအချိန်တွေကုန်ခဲ့တယ်။အဲဒီ game တွေမဲ့အချိန်တွေကုန်ခဲ့တယ်။ကိုယ်ကြိုက်တာတွေပဲလုပ်တဲ့အချိန်တွေကုန်ခဲ့တယ်ဆိုတော့အဲ့ဒီညာကနေထွက်လာဖို့ရန်အတွက်လိုတယ်။ Hallelujah ပုံမှန်လုပ်နေတဲ့အလုပ်တွေကိုထားခိုင်းမှထွက်လာဖို့ရန်အတွက်လိုတယ်။ဘုရားကကျမတို့ကိုပို၍ကောင်းတဲ့အရာကိုပြင်ဆင်ပေးထားလို့ဖြစ်တယ်။
Hallelujah. The Amena look at Nia gonna tolaba. Hallelujah. The area near my near hungry. The Amena look near a hungry. The near hungry martin near hunger anything up in a pillow. Tolapu and Dunlu adapted it. Amen. Abraham got to need a pima to let you some of my easy mukuye no. She knew Pong Ponet was easy pioneer. Damn a piaka to go county beach in a kama. Any near can a tolla kind up today. Hallelujah. I've a bit a bit on nepe go to a kind. Now pet and dopey go to a loop hack and pioke. Anything to talk here up today. Hallelujah. Amen. The great Nichimargo packing corner up today. Amen. Did the Nichimargo packing got no nepe tickle to Nichimargo packing corner up today. Natown the San Nima, Chimaro Almin Chinese, nepe tickle chill and lampoo and the lure. Hallelujah. Amen. Then a hound you go talk a puy and delude. A man lowly look tashi that yard go talk a puy and delude. A man no the phone and a chain go carrots. Any yard go talk a puy and delude adapted. Amen. Then be a natching a mic on it. Any yard go talk a puy and delude adapted. Amen. Hallelujah. Look about the mopata in a yard. Allo, you want to talk a puy and delude adapted. Talking at Chimaro Riha, Jesus Christ do ape, Abraham ya amyo re pide. Chimaro ta phyakin chimare ko di do shi da pi ba le. Amen. Chansa thai ma chimaro ko no minsi seng shi do zipro ya myo, shin bo yin amyo lo chimaro ko pyo tha da pide. Chimaro wa shin bo yin amyo re pide. Ni lo shi ngi ko ma ri a long a chimaro a long a shin bo yin amyo re pide. Amen. Amen ma lu re pide. Jesus Christ do ape, amen da tu re pide. Hallelujah. Show name melody to your mama shoe pide. Tomorrow along her army menu rips it. Amen. Hallelujah. No tomorrow her army menu rips it. The near time at tomorrow reha. A man and tomorrow nepe. Payarking, dark kind anima. Payarking go pure as in anything at the shimpoo and the low adapts it. Amen. No tomorrow near time at tomorrow. Amin daughter repeat jamulo chimaro nei atai ma no phaya ne ma sai ne aya re no phaya ne no kpa ne ma ngi re aya re chimaro ta ta thai ma nei ya ma pe phu yan twet lo ada phit de saramana ka ra chimaro ko amye dan atwei kho the ma amye dan chimaro atwei kho the ma le lou da phit de chimaro ko no chimaro ha amin daughter phit jamulo chimaro phaya ta tamei re ko saranga amye dan nau shit de chimaro ko no phaya jaw ma twa nai aw phaya ye kadi do phaya a chan si ne lwei aw amye dan chimaro ko chan si ni da phit de chimaro ri ha amye dan ba phit le nukapat daw ko amye dan nukapat daw cha de nya ma twa phu yan twet lo ada phit de amen chimaro ta the ma amye dan chimaro ko pin phaya jaw twa khan ni bi so yin chimaro ga amye dan to khu khu amye dan phit de phi lo chimaro ye atwei kho the ma saranga tai khai de ya ro shi de phaya jaw twa khan ni ma so ma twa nai aw myo myo naw shit de ya ro shi de er ya ko khu ma pe ba ne Amen. Area got Kuma Pibane. Tomorrow a million sudden Taika, a twig or Tema Taika Dashide. Tomorrow Yamano Piajama Dachin Lao, Chansam Pachin Lao, Tomorrow got Super Dunchin Lao, a twig Tema, a mu mu tomorrow go, no shin it up today. Area got Loma Kuma Pibane. Amen. Tomorrow I am in daughter to Peter. Sada Manatico Tima Tomorrow, how you should do up in Amin daughter to Ripside. Amen. Area got Kuma Pibane. Tomorrow Sada Yet, Sada Manaka. Kopo tapo pesi pun tu lari. Cimaru ko amena payah ya chance payah ya kedi do ne loyo amena cimaru ko chance dapat dia. Cimaru ya tuh ikut tema cimaru kansar cedoi tema alu dapat dia. Atau malu koye kansar cina malai pun tu lo dapat dia. Kansar cedo anai yuto tapi pun tu lo dapat dia. Amin. Acuhi kabar pula sen. Ngapaya cang tua pun tu kansar ced kau malam eh. Kansar di ni baru kansar ced tema kau bu. Kansar ced tua ya mah bu. Sempat cina tua ya mah apa sen. Amin. Kansa chika ba pui le tun. Kansa chika saramana ka chumaru kansa chay po wale lo da pui le. Pya chan ma toa chin lao. Nuk pa da ma cha nai lao. Chumaru ko amyo myo chumaru nao shere. Taka ma phun pe ba ne. Amen. Saranga chumaru ko kho po ta po pse si po yinto la le. Chumaru a yinong a yong de chin de yang shi le. Da me ba pui le. Eri wun pao ko taka phun pe lai de ka ma. Chumaru ni ka ba le yong de chin de mi shi la. Yong de chin de ka saramana ya kho chin kan ya ra pui le. A yinong a payan pa ta bin tau long ne. Nama apa le? Payahnya pada dia yari. Payah jang tua lari. Payah jang mau tua lari cahala dek nama apa le? Yang di cing ane lara apa le? Cimaru ye yang di cing di kopi tabelai lara apa le? Cimaru ye anakat. Cimaru ye payah king a chance. Cimaru anakat dek kono pesi belai lara apa le? Sayangnya cimaru ko kopo tapo pesi po. Cimaru yang di cing di kopi le. Cimaru ye no tercua cing de. Cimaru taulang cing di kopi medan tabelai le. Cimaru ye anakat a chance kopi pesi belai lara apa le?
ကျမတို့အရင်တုန်းကအမေနဲ့ဖခင်နဲ့တွေ့တဲ့ခါမှာအမေနဲ့တော့အနာကမှတချီမှအကြံကြီးရှိတယ်အကြံစီတွေရှိတယ်ဒါပေမဲ့နောက်တဖြည်းဖြည်းနဲ့ပါဖြစ်လေကိုယ့်ရဲ့စိတ်ဆန္ဒတိုင်းလက်ရင်လက်ရင်နဲ့အနာကပါပျောက်သွားတယ်အနာကကိုဖျက်ဆီးအောင်လုပ်ပလိုက်တာဖြစ်တယ်အဲ့ဒီကနေ့မှဒီမှာရှိတဲ့ကိမာဒီအားလုံးကျမတို့ဒီဟာနေ့ရက်တိုင်းမှာဖခင်ရဲ့စကားရှိတဲ့နေ့မှာပြန်လာပြီးတော့လာဖို့ရန်တက်လို့အပ်တာဖြစ်တယ်အာမင်ကျမတို့ကိုစာဒမနကခုမပေးပါနဲ့တင်အမေရန်ဒီလိုမျိုးရှိတဲ့လာတိုက်ခိုက်တဲ့ခါမှာတင်ဟာအောင်မြင်တော်သူဆိုတာမင်းနဲ့မှတ်ထားပါအာမင်ဟာလေလုယာအာမင်ကျမကိုပြင်ကျမတို့အရင်ကခုမဆက်လီမှာသွားတဲ့ခါမှာခုမဆက်သွားခဏတိုင်းမှာကျမဖျားတယ်လို့လို့မြန်တမ်းဖြစ်တယ်ခုမဆက်မသွားနိုင်အောင်ခံစားချက်အရဆုံးလုံးဝမသွားချင်ကျမဖျားတယ်လို့ကောင်းမှုတယ်လို့တော့ဖျားကြောင့်ဒီဟုံးဆက်လီမှာမတော်နိုင်အောင်မျိုးမျိုးရှိတယ်။ဒါပေမဲ့ကျမအဲ့ဒီနေမှာကျမနှုတ်ကပတော်တီးလာတဲ့ခါမှာကျမဟာကြားမှာတော်တော်ဖြစ်တယ်။ဟာအောင်မြင်တော်တော်ဖြစ်တယ်။ကျမပြန်လိုက်ပြီးတော့ဝန်ခံကြည့်ကြမှာတွားတဲ့ခါမှာဘာမှဖြစ်လို့ပကတိအကောင်းပြန်ဖြစ်သွားတာဖြစ်တယ်။ဘာဖြစ်လဲကျမတို့ကိုအမင်းကျမတို့စာဒမနက်ကိုအခုမပေးပါနဲ့။အာမင်။ဒီမှာဘာပဲအနှောက်အယှက်တွေရှိနေပါစေရအောင်လာပါ။အာမင်။ချမ်းသာဖတ်ဖို့ရန်တော့အနောက်အချက်ပါတွေပဲရှိနေပါစေ။ရအောင်ချမ်းသာဖတ်ပါ။အာမင်။အဲ့ဒီရာကတိအခွင့်မပေးမှာ။တင်းအခွင့်ပေးမှာဆိုရင်တင်းကိုဖြက်စီပလိုက်။တင်းကအနာကကိုပင်ဖြက်စီပလိုက်မှာဖြစ်တယ်။ဒါနဲ့ကျမတို့တွေဟာအမေရန်ဆရာမနာအခွင့်မပေးပါနဲ့။တင်းရဲ့အသွေးခေါ်တင်းရဲ့ခံစားချက်ကိုအခွင့်မပေးပါနဲ့။ကျမတို့ဟာဆုံးပြတ်ချက်နဲ့ကျမတို့ဖခင်နဲ့တွားဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အာမင်။ဟာလေလုယာ။အဲ့တော့ဒီညမှာကျမတို့ကြည့်တဲ့ခါမှာအမင်းနဲ့ကျမတို့ဟာနေပထားဖို့ရန်အတွက်လိုအပ်တာဖြစ်တယ်ကျမတို့အမင်းနဲ့ရုပ်ရှင်ကြည့်တဲ့အရာတွေအမင်းနဲ့ကျမတို့အချိန်များများပေးတဲ့အရာတွေကိုထားခဲ့ပြီးမှဖခင်ရဲ့အကြံစီတော်ထဲမှာလာဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်အချို့တွေကပါအတိတရားတွေကကျမတို့ကိုဘုံခတ်ထားတာဖြစ်တယ်ဟာငါကတော့ပညာအလောက်မသားဘူးဆိုတော့အလောက်အောင်မြင်နိုင်မှာမဟုတ်ဘူးငါတော့ဒီလိုမျိုးဖြစ်နိုင်မှာမဟုတ်ဘူးကျမတို့ရဲ့အတိတရားကကျမတို့ကိုဘုံခတ်ထားတယ်ဖခင်ကကျမတို့ရဲ့အတိတ်တရားနဲ့လာခိုင်းတာမဟုတ်ဘူးယုံကြည်ခြင်းနဲ့လာခိုင်းတာဖြစ်တယ်ဟာလေလုယာသူပြောရင်ပြောတဲ့တိုင်းခြေလမ်းလမ်းခိုင်းတာဖြစ်ပါတယ်ဟာလေလုယာအာမင်တော့ဖခင်ကကျမတို့ကိုသူ့အပေါ်မှာမျှော်လင့်ပြီးမှလာဖွင့်တော့ဖခင်လိုတော်ရှိတာဖြစ်တယ်အခြေအနေပေါ်မှာမျှော်လင့်ခိုင်းတာမဟုတ်ဘူးသူ့အပေါ်မှာမျှော်လင့်စေချင်တာဖြစ်တယ်အာမင်ယုံကြည်ခြင်းကမမြင်သေးတဲ့အရာကိုမျက်မြောက်ပူခြင်းတဲ့ကျမတို့မမြင်သေးဘူးအနာကတ်မှာမမြင်သေးဘူးဒါပေမဲ့ဖခင်အပေါ်မှာမျော်လင့်ဖို့ရန်တက်လို့အပ်တာဖြစ်တယ်အာမင်အာဗြဟံကဖခင်ကြီးစကားတိုင်းတော့ထွက်လာတဲ့အခါမှာဖခင်အပေါ်မှာမျော်လင့်ချက်ရှိတာဖြစ်တယ်အဲ့တော့သူ့ကိုသူ့တော့ကြည်နေမယ်ဆိုရင်အာဗြဟံက "तू အသက်ရမ်းကြီးနေပြီ။ตาရဖို့ရန်တည်းလုံးဝမဖြစ်နိုင်တော့။ပြီးတော့သူ့ရဲ့အမျိုးသမီးဝန်လဲတည်နေတယ်။ဘလို့မှตาရလို့မရဘူး။သူ့ရဲ့အချင်းလေးကိုသာကြည်နေမယ်ဆိုရင် तू ဟာစိတ်တကြဆရာကြောင်းရှိတယ်ဒါပေမဲ့သူဟာဖယားပေါ်မှာမျော်လင့်တာဖြစ်ပါတယ်အာမင်ဖယားစကားပေါ်မှာမျော်လင့်နေဖယားပေါ်မှာမျော်လင့်နေဆိုတော့ကျမတို့တွေ့ရတာဖြစ်တယ်အာမင်ဒါဖယားပေါ်မှာမျော်လင့်ကျွန်တော်တို့ဘာဖြစ်လဲအဲ့ဒီသူ့ရဲ့အမျိုးသမီးဝန်းတည်နေပြီဒါပေမဲ့သူ့ရဲ့ဝန်းကပြန်လဲရှင်ပြီးမှတားကိုပြန်ဖွာရခွင့်ကိုဖျားကပေးထားတာဖြစ်တယ်အာမင်ဟာလေလုယာကျမတို့တတအထဲမှာဘာတွေကိုတည်နေတယ်လဲကျမတို့ယုံကြည်ခြင်းတွေတည်နေသလားကျမတို့တတဲ့မှာအနာကတ်တွေတည်နေသလားကျတော့ကောင်းချီးမင်္ဂလာတွေတည်နေသလားကျမတို့မဖြစ်နိုင်တဲ့အရာတွေဘာတွေကြုံသွင်းနေလဲကျမတို့ဟာဒါတော့ကျွန်တော်အနေနဲ့လုံးဝမဖြစ်နိုင်ဘူးကျွန်တော်လည်းလုံးဝမတတ်နိုင်တော့ဘူးအဲ့ဒီမဖြစ်နိုင်တော့ဘူးဆိုတဲ့အရာတည်နေတဲ့အရာတွေကိုသင်ဟာနေပြတစ်ကိုလာမယ်ဆိုရင်ပြန်ရှင်ရတော့ခွန်ကိုဖျားကပေးမှာဖြစ်တယ်ဟာလေလုယာအာမင်အရမ်ကရှိတဲ့နေရာမှာသူအမပြီးဆုံးဘူးသူရဲ့မျိုးသမီးလဲနော်ကလေးရဖို့ရန်တည်းမဖြစ်နိုင်တော့ဒါပဲဖခင်ကင်းတွားခိုင်းတဲ့နေပဲတစ်ကိုလာတဲ့ခါမှာအမျိုးသမီးဝန်းတည်တဲ့အရာကပြန်ရှင်တဲ့ခွန်ကိုဖခင်ကပေးတာဖြစ်တယ်။ဒါပြန်လဲပြတော့ဖွာရတဲ့ခွန်ကိုပေးတာဖြစ်ပါတယ်။ဟာလေလုယာနေပဲတစ်မှာကျမတို့တမျောရင်ချစ်တည်ရှိနေတာဖြစ်တယ်။အာမင်နေပဲတစ်မှာကျမတို့တည်နေတဲ့အရာကိုပြန်ရှင်တဲ့နေရာဖြစ်တယ်။Hallelujah မျောလင့်ချက်တည်နေတဲ့အရာမျောလင့်ချက်ကုံဆုံတဲ့လူတွေအားလုံးမျောလင့်ချက်အတိတ်ကိုပြန်ပြီးတော့ရရှိတဲ့နေရာဖြစ်တယ်။ Hallelujah အာမင်ဖခင်ကကျမတို့အတွက်ကျမတို့တစ်ခါလေကိုယ့်ကိုယ်မြေတန်းကြည့်တယ်။ကိုယ့်ကိုယ်မြေတန်းကြည့်နေမှစိတ်တချစရာပဲ။ကောသူများလိုမျိုးပညာမသာသူများရဲ့အရန်ချမ်းသာနေပြီ။ဟာငါတော့ဘာလို့လဲအခုချိန်မှာအလုပ်တောင်းဆင်ပြေးတာလဲ။ကိုယ့်ကိုယ်ကြည့်နေမယ်ဆိုရင်စိတ်တချစရာပါ။ဒါပေမဲ့ဖခင်ကကျမတို့ကိုယ့်ကိုယ်မကြည့်ခိုင်းဘူး။ဖခင်ကိုမျောလင့်ခိုင်းတာဖြစ်တယ်။ဖခင်ကမျောလင့်ချက်ထားခိုင်းတာဖြစ်ပါတယ်။ Hallelujah ။ကျမတို့ကိုယ့်ကိုယ်တော့ဖခင်ကအရာခက်တဲ့ကိုတတ်ဆွနိုင်တော့ဖခင်ဖြစ်တယ်။ Hallelujah ။
အာမင်ကျွန်တော်ကိုကိုရောဖခင်ကအရာခတ်တဲ့ကိုတတ်ဆွနိုင်တော့ဖခင်အဖေတဲ့ဖခင်ထာဝရဖခင်ကိုမျှော်လင့်မယ်ဆိုရင်တော့အားပြီးကြလိမ့်မယ်လို့ပြောတာဖြစ်တယ်အာမင်ကျွန်တော်တို့ရာဖခင်ဘုမမျှော်လင့်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်တို့ဖခင်ကဘလိုမျိုးဖခင်လဲကျွန်တော်ကိုကိုတော်ဖခင်ကကိုလတဲ့ခန်းချင်းဒီအငယ်တစ်ဆယ်မှာပြောထားတာဖြစ်တယ်ကျမတို့ကိုကိုတော်ဖခင်ကအထွတ်အမြတ်အာနာရဲ့အထက်ကိုစိုးစံတော်ဖခင်ဖြစ်တယ်။အရာအားလုံးကိုတတ်ဆွနိုင်တော်ဖခင်ကိုကိုကိုနေတော်ဖခင်ဖြစ်တယ်။ဟာလေလုယာ။အာမင်။ဒါတင်နေကျမတို့ဒီဟာနေ့ရက်တိုင်းမှာဖခင်ပေါ်မှာမျောလင်းဖွင့်တက်လို့တယ်။ဖခင်ကျမတို့ပေါ်မှာကြီးမားတဲ့အချမ်းကြီးရှိတယ်။အာမင်။ကိုကိုကြီးဖို့ရန်တမဟုတ်ဖခင်ပေါ်မှာမျောလင်းချက်ချထားဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။အာမင်။ဟာလေလုယာ။အဲ့တော့ကျမတို့တတ်တဲ့မှာဒီခါလေကျမတို့တွေကနောက်ကြပြီလို့ကျမတို့ခံစားကြတယ်။ဖယားရခင်ကအမင်းနဲ့နောက်မကြတော့ဖယားဖေးတယ်။အမင်းနဲ့အချိန်မီလလုပ်တော့ဖယားရခင်ဖြစ်တယ်။အာမင်။ဟာလေလုယာ။ဒီနေရာမှာကျမတို့ကြည့်တဲ့အခါမှာအာဗြဟံကသူ့ကိုသူကြည့်နေမယ်ဆိုရင်အများကြီးနောက်ကြပြီလို့မြင်ဆရာကြောင်းရှိတယ်။ဘာဖြစ်လို့သူကအရင်အသက်ကြီးနေပြီ။ပြီးတော့နော်ကလေးရနိုင်တဲ့အွေလည်းမဟုတ်တော့အရင်အသက်ကြီးနေပြီ။ဒါပေမဲ့သူဟာလူရည်ရဲ့အမိမသူ့ကိုသူအမိမအရင်နောက်ကြနေပြီလို့မင်းစာကြောင်းရှိပါတယ်။ဒါပေမဲ့အာဗြဟံကဖယားစကားကြားတဲ့အခါမှာလက်တွေ့ချီလန်းလာနေတဲ့တမလို့အာဗြဟံကအရှိဆုံးကိုပြန်ရောက်တဲ့ခွန်ကိုဖျားကပေးတာဖြစ်တယ်။ဟာလေလုယာအာမင်။အဲ့ဒီမဒီကျွန်တော်တို့ကြည့်တဲ့အခါအာဗြဟံကအဲ့ဒီခက်တုံးမှာအာဗြဟံကိုမြည်တဲ့လူတယောက်မှမရှိဘူး။အာဗြဟံကအချမ်းသာဆုံးတော့သူဖြစ်လာပဲ။လူမျိုးကြီးရဲ့ဖခင်ပြန်လာပြီးတော့ဖခင်ကိုဖျားကပေးတာဖြစ်တယ်။ဟာလေလုယာအာမင်။ကျွန်တော်တို့ညာနေပတ်တကိုဖယားစကားတန်းချီလန်းလာမယ်ဆိုရင်ကျွန်တော်တို့ကအရှိဆုံးကိုရောက်ရောက်ခွန်ကိုဖျားကပေးအောင်မှာဖြစ်တယ်။အာမင်။ဒီမှာရှိတဲ့မှာအောင်တင်ရနောက်မကြသေးဘူးဖြစ်တယ်။ဟာလေလုယာ။ဘေးလူတွေပြောရအောင်တင်ရနောက်မကြသေးဘူးလို့ပြောရအောင်။အာမင်။နောက်မကြသေးဘူးဖေတယ်။ကျမတို့ကိုယ်ကိုယ်တော်ဖခင်ကနောက်မကြဘူးဘယ်တော့မှနောက်ကြတော့ဖခင်မဟုတ်။ဟာလေလုယာ။အာမင်။အတော့ तू ဟာဖခင်စကားတိုင်းတော့လက်တွေ့ခြေလန်းလန်းတဲ့ခါမှာ तू ဟာအောင်မြင်တော့တော့ဖြစ်။အဲ့ဒီခေတုံးမှာဆိုအာဗြဟံဟာအရန်ချမ်းသာတော့တော့ဖြစ်လာတာဖေတယ်။လူမိမာကျတော့သူ့မိမာကျတော့နော်အရာတက်ချင်းနေပြီ။ तू အများကြီးနောက်ကျပြီလို့မြင်ခဲ့ပြီမယ်။ဖခင်စကားတိုင်း तू ခြေလန်းလန်းတဲ့ခါမှာဖခင်ကအရှိဆုံးပြန်လိုက်ပြီးတော့ရောက်ရတော့ခွန်ကိုကျမတို့ဖခင်ပေးထားတာဖြစ်တယ်။အာမင်အဒီမှာရှစ်တင်နေကျမတို့ဟာဖယားနဲ့ချီလန်းလာမယ်ဆိုရင်တင်ဟာသူငယ်ချင်းတွေတင်အားကြရတဲ့လူတွေအားလုံးကိုပြန်ကြော်ရတာခွန်ကိုဖျားကပေးမှာဖြစ်တယ်။အာမင်ဟာလေလုယာအခုချိန်မှာတင်အားကြနေတဲ့လူတွေကိုတင်ပြန်ကြော်ရတာခွန်ကိုဖျားကပေးမယ်။ဖယားခင်တတ်နိုင်တယ်ဟာလေလုယာအာမင်တင်နေပြတိမှာတင်နေကျမတို့တကြီးမာတာခွန်ရည်တွေကိုဖျားခင်ပေးစင်ပြီးထားပေးတာဖြစ်တယ်။အာမင်တင်နေပြတိကိုချီလန်းလန်းရအောင်အာမင်။ဒီအရင်တော့အမေနဲ့လုပ်နေတဲ့အရာတွေကိုထားခိုင်းမှနော်ဖျားခင်ပြတဲ့ဖျားပြောတဲ့နေရာမှာကျမတို့လာဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။ဟာလေလုယာ။အာမင်။ဖျားခင်ကျမတို့ပေါ်မှာကြီးမားတဲ့အကြံတွေရှိတာဖြစ်တယ်။အခြေအနေတွေဘလို့ပဲဖြစ်နေပါစေ။အခြေအနေတွေဘလို့ပဲဖြစ်နေပါစေကျမတို့ဟာဖျားပေါ်မှာဆက်လက်ပြီးတော့မျောလင့်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အာမင်။ရောဒီနေရာမှာကျမတစ်ချက်လောက်ချမ်းသာဖတ်ချင်တာဖြစ်တယ်။နေမီအနာဂတိချမ်း29ကိုကျွန်တော်တစ်ချက်လောက်ဖတ်ရအောင်နော်နေမီအနာဂတိချမ်းအခန်းကြီး29အငယ်17မှာကျွန်တော်တို့ပါတွေ့ရလဲဆိုရင်ကျွန်တော်ဖတ်ပြမှာဖြစ်တယ်ငါဒီတင်တို့ကိုအကျိုးနည်းစေခြင်းဟာဂျန်စီတော့အကြံမဟုတ်ပဲတင်တို့ဒီမျောလင့်တော့အကျိုးကိုရမည်အကြောင်းငင်ဝတ်စေခြင်းဟာသာတင်တို့အဖို့ဂျန်စီတော့အကြံတို့ကိုငါတည်၏အာမင်ဟာလေလုယာဒီမှာပြောထားလဲဆိုရင်ဘုရားခင်ကကျမတို့အကျိုးနည်းစေဖို့တပါးတစ်ခုမှမလုပ်ဘူးကျမတို့မျောလင့်တဲ့အရာကိုအမေတန်လုပ်တော့ဘုရားခင်ဖြစ်တယ်အာမင်ကျမတို့မှာဖြစ်နိုင်တဲ့အခြေအနေဖြစ်နေပါစေကျမမဖြစ်နိုင်တဲ့အခြေအနေပဲဖြစ်နေပါစေယခုတင်ကြုံတဲ့အရာတွေကအာမင်ဖွင့်တော့လုံးဝမဖြစ်နိုင်တဲ့အခြေအနေဖြစ်ကောင်းဖြစ်နိုင်တယ်တင်းနေတဲ့အာမင်ဖွင့်တော့လုံးဝမဖြစ်နိုင်တဲ့အခြေအနေကြုံကောင်းကြုံနိုင်တယ်ဒါမဲ့ဖခင်ဘုမဆက်မျောလင်းပါဟာလေလုယာအာမင်ဖခင်ဘုမဆက်မျောလင်းပါဘာဖြစ်လို့လဲဖခင်ကျမတို့အတွက်ကြီးမားတဲ့အကြံတရှိတာဖြစ်တယ်ဖယားကင်ကျမတို့ပင်စင်ပေးတဲ့ကြီးမားတဲ့အချမ်းစီကကျမတို့ဖက်ကနေမျော်လင့်မှတာလင်ကျမတို့ရရှိမှာဖြစ်ပါတယ်။အာမင်။ဖယားဘုံမှာဆက်လက်ပြီးတော့လည်းမျော်လင့်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အာမင်။ကျမတို့တဲ့အကောင်းဆုံးကိုပင်စင်ပေးတော့ဖယားခင်ဖြစ်တယ်။ချစ်ကတော့ကျမတို့ဖတ်ပြတော့တဲ့အတိုင်းပဲကျမတို့ကိုယ်ဝေတော်ဖယားခင်ကကျမတို့တဲ့အမြဲတမ်းအကောင်းဆုံးကိုပင်စင်ပေးတော့ဖယားခင်ဖြစ်တယ်။
အာမင်ဟာလေလုယာဖခင်ဘုရားမျှော်လင့်ပါသင်မျှော်လင့်ချက်မဲ့နေသလားသင်မှာယခုချိန်မှာနောက်ကျပြီလို့ခံစားနေသလားသင်ကဘာမှမလုပ်နိုင်တော့ဘူးငါတထေးပြဖွေးတော့ငါဖြစ်ချင်နေဖို့ဘာမှဖြစ်နိုင်လို့ထင်နေသလားဖခင်ကျွန်တော်တို့အကောင်းဆုံးကိုပေးစေပေးတော့ဖခင်ဖြစ်တယ်အာမင်ဟာလေလုယာကျွန်တော်တို့ဖခင်ချိန်မှာကျွန်တော်တို့တထေးပြဖို့ရန်အတွက်မန်နေဂျာပြဖွေးရန်အတွက်အလုပ်လားစာကောင်းကောင်းရချင်ဖို့တင်ဆွတော်မယ်ဆိုရင်ဖခင်ကသင်ကိုတထေးပြဖွေးတော့ဖခင်အလိုတော်ရှိတယ်Hallelujah. Then the tape is in a so ye. Pega tingo, company punching piece of popia aloro she. Hallelujah. Chimaro pitchina tape yarginga. Tao ye pisse chinto payarkin today. Hallelujah. Amen. Pegan chimaro machimari a chandi she appide. Chimaro the calipayarkinga. A ya cut tingo pinta also topia. Pegan chimaro town a kama. A load ye a simple po. Manager niari ma yao po. Lazari gang po chimaro sut down eh.ဖခင်ကျွန်တော်ပေးနိုင်တာတင့်ကို company ပိုင်ရှင်ဖြစ်စေဖို့ဖခင်လိုတော်ရှိတယ်။ hallelujah ဖခင်ပေးနိုင်တာဖြစ်တယ်ဖခင်တက်နိုင်တာဖြစ်ပါတယ်ကြီးကြီးမားမားမျှော်လင့်ဖို့ရန်တလို့တယ် hallelujah အမေကျွန်တော်ကိုကိုတော်ဖခင်ကအရာခက်တဲ့ကိုပိုင်တာဥစတော်ဖခင်ဖြစ်ကြမလို့ကျွန်တော်ဟာကြီးကြီးမားမားမျှော်လင့်ဖို့ရန်တလို့အတာဖြစ်တယ်အမေကျွန်တော်ကြီးကြီးမားမားမျှော်လင့်ဖို့ဖခင်ရှိမှကြီးသွားတာမဟုတ်ဘူးဖခင်အရာအားလုံးကိုတတ်ဆွနိုင်တော်ဖခင်ဖြစ်တယ်အာမင်ဟာလေလုယာအရာကတင်ကိုတဆွနိုင်တော်ဖရားဖွေတယ်ဖရားပေါ်မှာကြီးကြီးမားမားမျော်လင့်ပြီးမှကျမတို့သွားဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်အာမင်ဟာလေလုယာအဲ့တော့ဒီနေရာမှာကျမတို့ကြည့်တဲ့အခါမှာတော့လေအကျန်ခန်းကြီး14ကိုကျမတို့ကြည့်တဲ့အခါမှာမတွေ့ရလဲဆိုရင်ဣတရာလိုမျိုးတွေကိုကျမတို့တွေ့ရတာဖြစ်တယ်အဲ့ဣတရာလိုမျိုးတွေကဒီဧကတုပြီမှာမလုပ်လဲဆိုတော့ဂျုံခံနေတာဖြစ်တယ်အဲ့တော့ဖရားခင်ကဣဒီဣတရာလိုမျိုးတွေအတွက်ကြီးမာတဲ့ဂတိတော်ပင်စင်ထားပေးတာပဲအဲ့ဒါကဘာပါလဲဆိုရင်ခါနန်ပြည်ဆိုတဲ့နှုတ်နဲ့ပြားရည်စီးတဲ့နေရာမှာအင်မတန်မှကောင်းတဲ့ပြည်ကိုဘုရားခင်ပင်စင်ပေးထားတာဖြစ်တယ်ဣတရာလိုမျိုးတွေကဧကတုပင်မှာဂျုံခံရဧကတုဆိုတာဘာပုံဆောင်လဲဆိုရင်လောကကိုပုံဆောင်တာဖြစ်တယ်လောကမှာဧကတုပုံမှာဘာလဲလောကမှာနေရာဖြစ်ကြောင်းလောကလူတွေကဘာလဲငါကြိုးစားမှရမယ်ငါကြိုက်တယ်လို့တက်ရှင်မယ်ငါပင်ရအလိုပဲတက်တဲ့ကြောင့်မလို့ဒါပဲရမယ်ဒါလောကတွေရဲ့သွေးခေါ်တွေဖြစ်တယ်အဲ့ဒါလိုမျိုးတွေကဘုရားခင်ကအဲ့ဒီနေရာကနေထွက်လာဖိုင်းတယ်အဲ့ဒီနေရာကနေမောရှိအားဖြင့်ဘုရားခင်ကဣတရာလိုမျိုးတွေအားလုံးကိုခေါ်ဆောင်တာဖြစ်တယ်ဘေးကိုသွားဖို့လေဆိုရင်ခါနံပြည်ဖြစ်တဲ့နှုတ်နဲ့ပြားရည်စီးတဲ့နေရာအင်မတန်မှကောင်းတဲ့နေရာမှာကိုဘုရားခင်သွားဖို့ရန်အတွက်ဖြစ်တယ်အာမင်ဟာလေလုယာဖခင်ကဒီနေ့ကျမတို့ကိုကယ်ထုတ်တာဟာကျမတို့တက်ကတိတော်ပြီးကြီးမားတဲ့ချန်တီရှိတာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ဒီခေတ္တခါမှာဒီအကတုပီကနေဣတရလိုမျိုးတွေကိုဖခင်ကမောရှိအားဖြင့်ကယ်ထုတ်တယ်မောရှိကဣတရမျိုးအားလုံးကိုခေါ်ဆောင်လာတယ်တလန်းလုံးမှာလည်းဖခင်ကသူတို့ကိုနမဲလဲခဏအများကြီးပြုခဲ့တယ်သူတို့ရေအယမ်းစားတဲ့ခါမှာကြောက်ထဲကနေရေကိုထပ်စီပြီးမှရေကိုတောက်ခိုင်းတယ်နမဲလေးကနအများကြီးပြခဲ့တယ်ရေတော့သူတို့ဒီလမ်းသွားတဲ့ခါမှာရေဒီကိုဖျားခင်ကဖျက်စီခဲ့တာဖြစ်တယ်အမျိုးမျိုးနမဲလေးကနပြတယ်သူတို့ဘိုက်အရန်စားတဲ့ခါမှာဖျားခင်ကလိုအပ်တဲ့အရာကိုဖျားခင်ကတွေးမွေးတယ်ဖျားခင်ကနမဲလေးကနပြတာကအကြောင်းပဲမဟုတ်အဲ့ဒီနမဲလေးကနပြတော့ဖျားခင်ကိုဆွေးလန်းစေချင်တာဖြစ်တယ်နမဲလေးကနကိုပြတော့ဖျားကိုဆွေးလန်းပြီးမှသွားစေချင်တာဖြစ်တယ်ဒါမှမဟုတ်ဣတရာလိုမျိုးတွေကပါလေလာတဲ့ခါမှာသူတို့တွေကဧကတုပီမှာအမြဲတမ်းဂျွန်ခံနေသူများခိုင်းတာပဲလုပ်တယ်သူများစားခိုင်းတာပဲစားတယ်အဲ့ဒါကိုပဲသူတို့ဟာဆွေးလန်းနေတာဖြစ်တယ်အဲ့ဒါကိုပဲဆွေးလန်းကြောင့်မလို့ပါပြီလေသူတို့ရဲ့အမင်မားတွေကြောင့်မလို့အမြဲတမ်းအပြစ်တင်ဖို့တဖြစ်လာတယ်မောရှိကိုဖြစ်တင်တယ်ဖယားခင်ကိုဖြစ်တင်တယ်ငါတို့ကိုဒီနေရာမှာတော့တေဖွင့်တခေါ်တာလားဆီမှာအမျိုးမျိုးဖြစ်တင်တယ်ကျမတို့တတအแทမှာလေကျမတို့တွေကအမင်တွေမားတယ်ဆိုရင်ကျမတို့ဒီအားလုံးကလုတ်တဲ့အရာတွေအားလုံးကမာကုန်တာဖြစ်တယ်။အဲ့တော့ဒီနေရာမှာပါဖြစ်သူတို့တွေကဘုရားခင်ကိုလည်းပြစ်တင်နေမောရှိကိုလည်းပြစ်တင်ဖို့တော့ဖြစ်လာတယ်။မဆွေးလမ်းဘူး။သူတို့ရဲ့အပြောဆိုတွေကြောင့်တကယ်တော့ဘုရားခင်ကအဲ့ဒီဒလန်လုံးကခဏပဲဖြစ်တယ်။ခဏတော့ဖြတ်ကျော်ပြီးမှခါနန်ပြည်ဆိုတာကိုဝင်ဖို့ရန်တော့ဖြစ်တယ်။ဒါပေမဲ့သူတို့ရဲ့အပြောဆိုတွေကြောင့်သူတို့ရဲ့ပြောတဲ့အရာတွေကသူတို့ရဲ့အပြောတဲ့အရာအမင်းနဲ့ငါတို့တွေကတေဖို့ဒီမှာခေါ်ရလားငါတို့တွေကဒီလိုမျိုးပါဖြစ်လို့ဖြစ်ရအမျိုးသူတို့အမင်းနဲ့ complain ပဲတက်တယ်အမင်းသူတို့ရဲ့အပြောဆိုတွေကြောင့်ပါဖြစ်လေဆိုရင်ခါနံပီကိုမဝင်စားပဲနဲ့တော့မှပဲသူတို့ကတီးကုန်ကြတာဖြစ်တယ်
ကျမတို့ပြောတဲ့ဝန်ခံတဲ့အရာကအရန်ရည်ကြည်တာဖြစ်တယ်သူတို့ပြောတဲ့အရာကဘုရားခင်ပင်စင်ပေးတဲ့နေရာမှာတွားဖို့ရန်တွားအသားစီဖြစ်စီတာဖြစ်တယ်တော့သူတို့ပြောတဲ့အရာတွေကအမေနဲ့အနှုတ်လက္ခဏာကိုပဲပြောလို့ကြောင့်မလို့ဘုရားခင်ပင်စင်တဲ့နေရာမှာတွားလို့မရအောင်အဲ့နေရာမှာပဲသူတို့ဟာအဆုံးတက်ခဲ့ကြတာဖြစ်တယ်ဘုရားအကြံစီကတော့အဲ့လိုမဟုတ်တော့ကျမတို့တွေဟာအမေနဲ့ကျမတို့ဝန်ခံတဲ့အရာကအရန်ရည်ကြည်တာဖြစ်တယ်အာမင်Hallelujah. ကျမတို့ဝန်ခံတဲ့အရာကကျမတို့အတ္တအแทမှာရှင်တန်လာဖို့ရန်အတွက်ကျမတို့တွေဟာဒုန်အားတစ်ခုပဲဖြစ်တယ်။အာမင်။ဒါကြောင့်ကျမတို့အမေနဲ့ကြွေးကြော်ကြတယ်။ယေရှုနာမနဲ့ကြားမာပြီးချမ်းသာပြီးအာမင်ပြီးကျမတို့အမေနဲ့ကြွေးကြော်တယ်။အဲ့ဒီအရာကပါလေကျမတို့အတ္တအแทမှာလက်သိခံစားဖို့ရန်အတွက်ဒီຢာတွေကအသက်သွင်းနေတာဖြစ်တယ်။အာမင်။ဒါတို့တို့တွေကပါလေမကောင်းတာကိုပဲအမေနဲ့ဝန်ခံတယ်ကြောင့်မလို့အဲ့ဒီအရာကဖျားကင်ပို့ဆောင်တဲ့နေရာတွားဖို့ရန်အတွက်အသားစီဖြစ်စေတဲ့သူတို့တွေဟာတော့မှာပဲသူတို့တွေဟာတည်ကုန်ကြတာဖြစ်တယ်။ပြီးတော့တချို့ဆက်နှစ်ယောက်ကိုဌာနံပီကိုတွားပြီးတော့ဇူးစန်းခိုင်းတယ်။အဲ့ဒီခါမှာဆက်နှစ်ယောက်ထဲမှာ10ယောက်ကမပြောလဲဆိုရင်ခန္ဓာလူတွေကငါတို့နိုင်မှာမဟုတ်ဘူးအချားရံတွေဖြစ်တယ်။အိမတမကြီးမာတယ်ငါတို့တို့ရှိမှနန်ကောင်လိုပဲနိုင်မှာမဟုတ်ဘူးဆိုပြီးမှအနှုတ်လက္ခဏာကိုသဘောတူကြတာဖြစ်တယ်။အဲ့တော့သူတို့ပြန်လာတဲ့အခါမှာလူတွေအားလုံးကိုပြောပြတယ်ငါတို့ခန္ဓာပြင်နိုင်မှာမဟုတ်ဘူးခန္ဓာပြင်လူတွေကချာရံတွေများတယ်ငါတို့တော့သူတို့အယံကိုကြီးမာတယ်နိုင်မှာမဟုတ်ဘူးဆိုတဲ့ဒီင်းကိုချတဲ့အခါမှာအဲ့ဒီလူတွေအားလုံးကအယံကိုကြောက်ကြတာဖြစ်တယ်ဒါမဲ့အဲ့ဒီအထဲမှာယောရှုနဲ့ကလည်းယောရှုနဲ့ကလည်းကတော့ဘာဝန်ခံလဲဆိုရင်ဖယားကငါတို့နဲ့အတူပါရှိမယ်ဆိုရင်ငါတို့အောင်မင်မယ်လို့သူတို့တွေကဝန်ခံတာဖြစ်တယ်Hallelujah. သူတို့နှစ်ယောက်ကတော့အပေါင်းလက်ခဏာကိုသဘောတူတာဖြစ်တယ်။ဒီနေ့ကျမတို့ဘလို့မျိုးသဘောတူနေလဲ။အရန်ရည်ကြည်တာဖြစ်တယ်။ Hallelujah. Amen. အဲ့ဒီသူတို့နှစ်ယောက်ကတော့ပါပဲလေ။မိနာချင်းတူတူပဲ။သူတို့လူတွေမိနာချင်းတူတူပဲ။ဒါမဲ့ပြောနေတဲ့ဝန်ခံနေတဲ့အရာကွာသွားတာဖြစ်တယ်။အဲ့ကိုယောရှုနဲ့ကလည်းကတော့ဗာမင်းလဲဆိုရင်သူတို့ကိုနမိတ်လက်ခဏာကိုပြတော်ဖရား။သူတို့ကိုရေမရှိတဲ့ချိန်မှာကြောက်ထက်ကနေရေကိုထွက်စေတော်ဖရား။နမိတ်လက်ခဏာကိုပြတော်ဖရားကိုသူတို့ကဆွေလန့်နေတာဖြစ်တယ်။အဲ့သူတို့ပြောတဲ့စကားကယုံကြည်ခြင်းစကားဖြစ်လာတယ်။ယုံကြည်ခြင်းနဲ့ဝန်ခံတာဖြစ်တယ်။ Hallelujah. တိုက်တော်မတိုက်သေးဘူး။ငါတို့နိုင်မယ်။ဖရားကငါတို့ဖက်မှာသူပါရှိမယ်ဆိုနိုင်မယ်လို့သူတို့နှစ်ယောက်ကဝန်ခံတာဖြစ်တယ်။ Hallelujah.အမေအလုံးမိနာချင်းတူပဲဒါမဲ့အနှုတ်လက္ခဏာကိုဝန်ခံတဲ့အဖွဲ့ဒီအလုံးကခန္ဓာပီကိုမဝင်စားရအောင်အပေါင်းလက္ခဏာကိုဝန်ခံတဲ့ယုံကြည်ခြင်းအမိနဲ့ယုံကြည်ခြင်းနဲ့ဝန်ခံတဲ့အရာကရလတ်တွေကွာသွားတာဖြစ်တယ်အာမင်ရလတ်တွေကွာသွားတာဖြစ်တယ်သူတို့ဝန်ခံတဲ့အရာတွေကရလတ်တွေကွာတယ်ယောရှုနဲ့ကာလဲကတော့ပါလေအမိမဲနိုင်မဲလို့ဝန်ခံတဲ့ကြောင့်မလို့ပါဖြစ်လေသူတို့နှစ်ယောက်ရဲ့လူဒီအလုံးကပဲခန္ဓာပီကိုဝန်စားခွင့်ရခဲ့တာဖြစ်တယ်အာမင်ဟာလေလုယာဒီနေ့ကျမတို့တာထဲမှာအရန်ရေးကြည့်တယ်ကျမတို့တွေဟာဘာတွေကိုသဘောတူနေလဲဘာတွေကိုဝန်ခံနေတယ်လဲအာမင်တကယ်တော့ဖခင်ကတွားပြီးတော့စူဆန်းခိုင်းတာဟာဖခင်ကအပိုင်ပေးချင်လို့စူဆန်းခိုင်းတာဖြစ်တယ်အာမင်တော့ကျမတို့မြင်တွေ့ကြုံတဲ့အရာတွေအားလုံးဟာဖခင်ကကျမတို့တွေကျမတို့ကိုမြင်တဲ့အောင်မြင်ရတဲ့ခွင့်ကိုကျမတို့ကိုဖခင်ပေးတော်ဖခင်ဖြစ်တယ်အာမင်ဟာလေလုယာအာမင်။တော့ကျမတို့ဒီကနေ့မှာဒီမှာရှိတဲ့ငမာလဲကျမတို့တာထဲမှာအမေနဲ့ဖခင်ရဲ့နှုတ်ကပတ်တော်ကိုဝန်ခံဖို့ရန်တက်လို့တယ်။အာမင်။ဖခင်နှုတ်ကပတ်တော်ကိုဝန်ခံဖို့လဲ။ကျမ်းစာထဲမှာဖခင်ပြောတဲ့အရာကိုဝန်ခံဖို့ရန်တက်လို့တယ်။ကျမတို့ကျမ်းစာကိုအမေနဲ့ဖတ်ဖို့ရန်တက်လို့တယ်။ကျမ်းစာကိုကျမတို့သိဖို့ရန်တက်လို့အတာဖြစ်တယ်။အာမင်။ကျမ်းစာကိုကျမတို့သိမှသာလျှင်ဖခင်ရဲ့ဂတိတော်ကိုကျမတို့နားလည်နိုင်မှာဖြစ်တယ်။ဖခင်ကျမတို့ဘက်မှာကြီးမားတဲ့ဂတိတော်ကိုပြင်ဆင်ထားပေးတာဖြစ်တယ်။အာမင်အဲ့ဒီဂတိတော်ဒီနေ့ကျမတို့ဟာအဲ့ဒီဂတိတော်ကိုရောက်ဖို့ရန်အတွက်နေ့ရက်တိုင်းမှာကျမတို့ဟာဖယားနဲ့တွားလာခြင်းရှိဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်ဟာလေလုယာအာမင်ရဒီကနေ့တနေ့ကျမတို့တာထဲမှာဖယားခင်ကျမတို့ဘာကြီးမားတဲ့အကြံတည်းရှိတယ်ကျမတို့တွေဟာဖယားခင်ပြောတဲ့အတိုင်းဖယားခင်ပြောတဲ့စကားအတိုင်းကျမတို့ဟာလက်တွေချီလန်းလန်းဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်အာမင်ဟာလေလုယာကျမတို့တော့ဖခင်ကြီးမားတဲ့အကြံတည်းရှိတယ်ကျမတို့ဖခင်လူဦးနှောင်းနဲ့မမီနိုင်တဲ့အရာလူဦးနှောင်းနဲ့စဉ်းစားလို့မရနိုင်တဲ့ကောင်းချီးမင်္ဂလာတွေဖခင်ကျမတို့အတွက်ပြင်ဆင်ပေးထားတာဖြစ်တယ်အာမင်ဟာလေလုယာနိကောခန်ကြီးနဲ့အငယ်ကိုကိုတချက်လို့ကျမတို့ဖတ်ချင်တာဖြစ်တယ်နိကောခန်ကြီးကိုတချက်လို့တွားရအောင်တိကောပိတဲ့ဆိုရယ်တိကောခန်းကြီးနှစ်အငယ်90ကိုကျွန်တော်တို့ဖတ်ပြခြင်း ਨੇ
မကျွန်တော်ပါရေးထားလဲဆိုရင်ကျမ်းစာလာလေးနဲ့အငည်ဖယားခင်ကိုချစ်တော်သူတို့အဖို့လုံးဟာဖယားခင်ပြင်ဆင်တော်အရာတို့ကိုလူမျက်စိနဲ့မမြင်နားဖြစ်မကြားစိတ်နှလုံးဖြစ်မကြံစီသေးထိုအရာတို့ကိုဖယားခင်ဒီမိမိဝိညာဉ်တော်အားဖြင့်ငါတို့အားဖော်ပြတော်မူ၏ဝိညာဉ်တော်ဒီဖယားခင်၏နည်းနည်းတော်အရာတိုင်းခတ်သိမ်းတော်အရာတို့ကိုစစ်တော်မူ၏အာမင်ဟာလေလုယာဒီမှာပြောထားတယ်ဆိုရင်ဘုရားခင်ကအဲ့ဒီနေပယ်မှာအဲ့ဒီတိတော်နေပယ်မှာခြေလန်းလန်းတဲ့လူတွေဘုရားခင်ပါကိုပင်စင်ထားလဲဆိုရင်ဘုရားခင်ကလူမျက်စိနဲ့မမြင်နားဖြစ်မကြားစိတ်နှလုံးဖြစ်မကြံစီတည်တဲ့အရာကိုဘုရားပင်စင်ပေးတာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ကျွန်တော်တို့ဘုရားစကားသားအသက်ရှင်တဲ့လူတွေဘုရားကပါကိုပင်စင်ပေးလူမျက်စိနဲ့မမြင်နိုင်တဲ့အရာကိုဘုရားခင်ကျွန်တော်တို့ပင်စင်ပေးထားတာဖြစ်တယ်Hallelujah. Amen. Chin, joy, what chin. Chwa lumia si ta mami na ine ayar ko piyar chwa lo to pinsin ta pira pide. Amen. Hallelujah. Na ne ma cha pure ayar ko piyar chwa lo to alop chi ma re ayar ko chwa lo piyar pinsin ti ta pita ra pide. Amen. Se ne long ne ma chan si na ine kaun chi mi la re ko chwa lo piyar pinsin ta pira pide. Hallelujah. Amen. Abraham ko chwa lo chi de ka ma. Abraham ga.သူအနေနဲ့ဘုရားခင်ဘာတွေပင်စင်ပေးသူမသိပါဘူးဘုရားခင်ပြောရင်ဘုရားစကားအတိုင်းသူဟာယုံကြည်ခြင်းနဲ့ခြေလမ်းလမ်းတာပဲရှိတာဖြစ်တယ်အာမင်ဒါမဲ့ဘုရားကဘာကိုပင်စင်ပေးလဲဆိုရင်အိမ်မတာမလူမျိုးကြီးအဖခင်ဖြစ်ဘုရားကပင်စင်ပေးထားတာဖြစ်တယ်ဟာလေလုယာအာမင်ကျမတို့ဘုရားခင်ပင်စင်ပေးတဲ့အရာတိတ်ကြီးမာတာဖြစ်တယ်လူဦးနှောင်းနဲ့မချန်စီနိုင်တဲ့အရာတွေကျမတို့ကိုဘုရားခင်ပင်စင်ပေးထားတာဖြစ်တယ်ကျမတခါမတော့မတွေးဘူးတခါမတော့မဖြစ်မယ်လို့မထင်ထားတဲ့အရာဘုရားခင်ပြင်ဆင်ထားပေးတာဖြစ်တယ်ဟာလေလုယာအာမင်ချင်းဂျေဝါချင်းဒီကိုဘုရားကျမတို့ပြင်ဆင်ထားပေးတာဖြစ်တယ်ကျမတို့မချန်စီနိုင်တဲ့အရာအာဖရာမလည်းအဲ့လိုမချန်စီခဲ့ပါဘူး तू ဟာလူမျိုးကြီးအဖခင်ဖြစ်နေ तू ဟာလူတွေမြောက်များစွာကောင်းကြီးဖြစ်စေမယ် तू မချန်စီသေးပါဘူးမချန်စီခဲ့ပါဘူးဒါမဲ့ तू ဟာဘုရားစကားတိုင်းမဲ့ तू လာတဲ့အခါမှာ तू မချန်စီနိုင်တဲ့လူမက်စီနဲ့လူစနေလုံးနဲ့မချန်စီနိုင်တဲ့ကောင်းကြီးမိလာကိုပင်ဘုရားကသူ့ကိုပေးထားတာဖြစ်တယ်။အာမင်။ဟာလေလုယာ။ကျမတို့တဖရားခင်ကြီးမားတဲ့အရာကိုပင်စင်ထားပေးတာဖြစ်တယ်။အာမင်။ကျမတို့ဖရားခင်ပြောတဲ့စကားအတိုင်းသာခြေလမ်းလမ်းပေးမှာယုံကြည်ခြင်းခြေလမ်းလမ်းမယ်ဆိုရင်ဖရားခင်အင်မတန်မှာတင်ကိုတိုင်တော်မှပြန်လဲအောင်အောင်လောက်တဲ့အထိတင်ကိုတိုင်ကိုပြန်လဲပြီးတော့နော်အောင်အောင်လောက်တဲ့ကောင်းကြီးမိလာကိုဒီနေ့ကျမတို့ကိုဖရားပင်စင်ထားပေးမှာဖြစ်တယ်။ဟာလေလုယာ။အာမင်ဖိတဲ့နေ့ကျမတို့ကြီးမားတဲ့အကြံကြီးရှိတယ်ကျမတို့တဲ့ကျမတို့လူရဲ့မျက်စိနဲ့မမြင်နိုင်တဲ့အရာလူနားနဲ့မကြားနိုင်တဲ့အရာစိတ်လုံးနဲ့မကြံစီနိုင်တဲ့ကောင်းချီးမိလာတယ်ဒီနေ့ကျမတို့တို့ဖခင်ပြင်ဆင်ထားပေးတာဖြစ်တယ်အာမင်ဟာလေလုယာဒီနေ့ဒီမှာရှိတဲ့ငွေမတွေအားလုံးကျမတို့တို့ဖခင်ကြီးမားတဲ့အကြံကြီးရှိတာဖြစ်တယ်ကျွန်တော်ဖခင်ကြီးကြီးမားအကြံကြီးကျမတို့တို့ဖခင်အကောင်းဆုံးအရာကိုရှိနေတာဖြစ်တယ်အာမင်ကျမတို့ဖယားခင်ပြောတယ်ဆိုရင်ပြောတဲ့အတိုင်းခြေလမ်းပြန်တက်လို့တယ်အတိတ်တော့နေမှာလာဖွေရင်တပည့်လိုအပ်တာဖြစ်တယ်အာမင်အဲ့ဒါဆိုရင်ဒီနေ့ကျမတို့ခံစားရမယ့်အရာကပါလဲကျမတို့ဒီမှာစံစာထဲမှာဖော်ပြတဲ့အတိုင်းပဲမျက်စိနဲ့မမြင်လူမျက်စိနဲ့မမြင်နားဖြစ်မကြားစိတ်နှလုံးဖြစ်မကြံစီနိုင်သေးတဲ့ဖယားရဲ့အကြံစီဖယားရဲ့အလိုတော်ကျမတို့ခံစားမှာဖြစ်ပါတယ်အာမင်ဟာလေလုယာဖယားခင်ကကျမတို့တီးနိုင်တယ်လို့ပဲပြောတင်တော့ဖရားမဟုတ်ဘူးကျမတို့မတီးနိုင်နဲ့ကျမတို့ကိုယ်တိုင်ပြီးအောင်အောင်လုပ်တဲ့အထိကျမတို့တပြားခင်ကြီးမားတဲ့အရာကိုဖရားပင်စင်ထားပေးတာဖြစ်တယ်အာမင်အာဖမ်ကလူမျိုးကြီးဖြစ်စေခဲ့တယ် तू ဟာဖရားခင်ထွက်လာပါလို့ပြောတဲ့အခါမှာ तू ဟာအယံတိလို့မဟုတ်ဘူးအယံတိလို့မဟုတ်ဘဲနဲ့ဖရားခင်ထွက်လာဖရားစကားတိုင်း तू ခြေလမ်းလမ်းနဲ့ဖရားစကားတိုင်း तू ယုံတခြင်းထွက်လာတဲ့အခါမှာဖရားခင်ကအောင်အောင်ဖွယ်အဲ့ဒီခက်တုံးကအာဗြဟံကိုမမီရဲလို့မီရဲလို့တယောက်မှမရှိဘူးဖြစ်တယ်အာမင်တနေ့ကျမတို့အဲ့လိုဖခင်ပြင်ဆင်ပေးထားတာဖြစ်တယ်ကျမတို့ကနောက်မချသေးဘူးဖြစ်တယ်ဟာလေလုယာနောက်မချသေးဘူးဖြစ်တယ်အာမင်ကျမတို့နောက်မချသေးဘူးကျမတို့ဟာလူတွေမြောက်များစွာကိုပြန်လိုက်ပြီးတော့မိရတော့ခုသင်ဟာသင်အားကြရတဲ့လူတွေကိုပြန်လဲမိရတော့ခုကိုဖခင်ကျမတို့ကိုပေးမှာဖြစ်တယ်ကျမတို့ကိုယ်ကိုယ်တော့ဖခင်ကနောက်ချတော့ဖခင်မဟုတ်ဘူးဖခင်ပြောပြီးဆိုရင်ချစ်ချစ်လို့ဖို့ပဲတက်လို့အတာဖြစ်တယ်အာမင်ဖခင်ပြောပြီးဆိုရင်ထွက်လာဖို့ပဲလိုအပ်တာဖြစ်တယ်ဖခင်ရဲ့အကြံစီကျမတို့တို့ကြီးမားအိမ်မတမကြီးမားတဲ့အကြံစီကျမတို့မြင်တွေ့ရမှာဖြစ်ပါတယ်အာမင်ဟာလေလုယာအဲ့ဒီကနေ့မှဒီမှာရှင်တို့အားလုံးကိုကျမအားပေးခြင်းနဲ့ကျမတို့ကနေပဲတိကိုချီလန်းလန်းရအောင်အာမင်အရင်တော့အမင်းနဲ့လုပ်တဲ့အရာအရင်တော့ကိုယ့်ရဲ့နော်ခံစားချက်နဲ့တွားခဲ့တဲ့အရာကိုယ့်ရဲ့စိတ်ကြိုက်တွားတဲ့အရာကိုယ့်ရဲ့အလိုတော်တိုင်းတက်ရှင်ခဲ့တဲ့အရာတွေအားလုံးကိုထားခဲ့ရအောင်အာမင်ဖခင်ကတင်းနေကျမတို့ကိုနေ့ရက်စင်တိုင်းမှာတင်းနေကျမတို့ကို
သူ့ရဲ့စကားအတိုင်းတနေ့ကျွန်တော်တို့ဖျားခင်သွားစေချင်တာဖြစ်တယ်အာမင်အာဗြဟံကိုပဲဖျားပြောတာမဟုတ်ဘူးဒီနေ့ကျွန်တော်တို့ဖျားခင်ပြောနေတာဖြစ်တယ်အာမင်ကျွန်တော်တို့ပုံမှန်ဖျားခင်ကြီးမားတဲ့အကြံတွေရှိတယ်ကျွန်တော်တို့ဖျားခင်ပြောတယ်ဆိုရင်ပြောတဲ့အတိုင်းတစ်ချက်ချင်းလုပ်ဖို့အတွက်လိုအပ်တာဖြစ်တယ်